မင်္ဂလာပါဒီဗီဒီယိုမှာတော့ဒီကိုကွန်ပျူတာမှာပေါ့နော် license က expire ဖြစ်တော့မယ်ဆိုရင် notification လေးတက်လာတဲ့ကြုံတွေ့ကြမယ်ထင်တယ်အဲ့ဒါကိုဘယ်လို fix လုပ်ရလဲဆိုတာကိုရှင်းပြပေးသွားမှာဖြစ်ပါတယ်ပထမဆုံးအဲ့လိုလုပ်ဖို့အတွက်ပေါ့နော်ဒီကိုယ့်ရဲ့ကွန်ပျူတာရဲ့ search box နေရာမှာ virus virus and threat protection ဆိုပြီးရိုက်လိုက်ပါရိုက်ပြီးသွားရင်ဖွင့်လိုက်မယ်နော်ဖွင့်ပြီးသွားပြီဆိုရင်ဒီ virus and threat protection setting ရောက်သွားတဲ့အခါမှာဒီသူ့ရဲ့setting ခေါင်းစဉ်အောက်မှာရှိတဲ့ manage setting ကိုဝင်ရမှာဖြစ်ပါတယ် manage setting လေးကိုနှိပ်လိုက်ပါမယ် manage setting ကိုနှိပ်ပြီးသွားတာနဲ့ဒီထိပ်ဆုံးမှာရှိတဲ့ real time protection အောက်က on ထားတဲ့ဟာလေးကို off လုပ်ရပါမယ် real time protection ကို off လုပ်ပြီးသွားပြီဆိုရင် this PC ကိုဝင်လိုက်ပါ this PC ဝင်ပြီးသွားရင်ကျွန်မကဒီထဲမှာ software ကိုထည့်ထားတဲ့အတွက်ဒီထဲက Windows 10 activator ကိုကျွန်မဖွင့်လိုက်ပါမယ်အဲ့ဒီ Windows 10 activator ထဲက reloader ကိုကျွန်မ run လိုက်ပါမယ်เนาะဆိုတော့ကိုယ့်ရဲ့ကွန်ပျူတာထဲမှာဒီ reloader software မရှိသေးဘူးဆိုရင်ကျွန်မ description မှာ download link ထည့်ပေးထားပါမယ်အဲ့ဒီ download link လေးကိုနှိပ်ပြီးတော့ download လုပ်လိုက်ပါเนาะပြီးသွားပြီဆိုရင်ကျွန်မက window ကို activate လုပ်မှာဖြစ်တဲ့အတွက်ဒီ window လေးမှာပဲအမှန်ချက်ထားထားမယ်ဒီနေရာမှာအမှန်ချက်ဖြုတ်လိုက်မယ်ပြီးရင်ကျွန်မ activate ကိုနှိပ်လိုက်ပါမယ်ပြီးရင် yes နှိပ်လိုက်ပါမယ်ပြီးတော့ရင်သူကဘယ်လိုဖြစ်နေမလဲဆိုတော့ဒီ status နေရာမှာ wait လို့ပြောမယ်เนาะပြီးသွားပြီဆိုရင်တော့ဒီမှာ completed ဆိုပြီးပေါ်လာပါတယ်ဒါဆိုရင်တော့အောင်မြင်ပြီးသွားပါပြီပြီးရင်ကိုယ့်ရဲ့ကွန်ပျူတာကို restart ချပြီးတော့ပြန်လည်အသုံးပြုလို့ရပါပြီကြည့်ရှုပေးလို့ကျေးဇူးတင်ပါတယ်